အနုပညာရှင်တဦး၏အရှိန်အဝါဘောလုံးလောကရဲ့သမိုင်းစာမျက်နှာတွေမှာခွန်အားနဲ့အမြန်နှုန်းတွေကိုသုံးပြီးကစားကြတဲ့ကျယ်ပွင့်တွေအများကြီးရှိခဲ့ပူးပါတယ်။ဒါပေမဲ့ဉာဏ်ပညာနဲ့အနုပညာကိုပေါင်းစပ်ပြီးကွင်းလယ်ကိုကင်းဘတ်တစ်ခုလိုပုံဖော်ခဲ့တဲ့မော်ဆရာတစ်ယောက်ရှိခဲ့ပါတယ်။သူကွင်းထဲမှာရှိနေရင်ဘောလုံးဟာရိုးရိုးတန်းတန်းစီးဆင်းမသွားပဲကြပြတပုတ်လိုလှပနေတတ်ပါတယ်။သူကတော့ဂျာမနီရဲ့သမိုင်းဝင် playmaker ကြီးမက်ဆုအိုဇေးပါပဲ။ဂျာမန်မြေကအစောပိုင်းခြေလှမ်းများ2006 ခုနှစ်ပါနက်လာတဲ့မျက်လုံးတစ်စုံနဲ့လူငယ်လေးတစ်ယောက်ဟာရှော့ကေးအသင်းရဲ့အကယ်ဒမီကနေပရိုကစားသမားဘဝကိုစတင်ခြေချခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့မော်တက်တွေစတင်တောက်ပလာတာကတော့ဝါဒါဘရီမင်အသင်းစီရောက်ရှိသွားတဲ့အချိန်မှာပါဘရီမင်မှာ108ပွဲကစားပြီး16ဂိုးသွင်းယူကာဂိုးဖန်တီးမှု54ကြိမ်ထိပြုလုပ်ရင်းဥရောပတစ်ခုလုံးကစောင့်ကြည့်ရမယ့်ကျယ်ပွင့်ဖြစ်လာခဲ့တယ်လို့2009ခုနှစ်မှာဂျာမန်ဖလားဒဘောခေါကိုပါပထမဆုံးသိမ်းပိုက်နိုင်ခဲ့ပါတယ်။ရီယယ်မက်ဒရစ်နဲ့အာဆင်နယ်မြေကမော်ဝင်နေ့ရက်များ2010ပြည့်နှစ်ကမ္ဘာဖလားပြိုင်ပွဲမှာတကမ္ဘာလုံးကိုဆွဲဆောင်ခဲ့ပြီးနောက်သူဟာဆန်တီယာဂိုဘာနေပြူးကွင်းကြီးတဲကိုရောက်ရှိလာခဲ့ပါတယ်။ရီယယ်မက်ဒရစ်ရဲ့အဖြူရောင်ဂျာစီကိုဝတ်ဆင်ပြီးတဲ့နောက်သူဟာခရစ္စတီယာနိုရိုနယ်ဒိုအတွက်အကောင်းဆုံးကွင်းလယ်ထောက်ပံ့သူဖြစ်လာခဲ့တဲ့မက်ဒရစ်အတွက်159ပွဲအတွင်းမှာတင်သွင်းဂိုး29ဂိုးနဲ့ဂိုးဖန်တီးမှု82ကြိမ်ထိပြုလုပ်ပေးခဲ့ပြီးလာလီဂါဖလားကိုပါအရယူပေးခဲ့ပါတယ်။2013ခုနှစ်သူဟာပြောင်းရွှေ့ကြေးစံချိန်တင်ကအာဆင်နယ်အသင်းစီရောက်ရှိလာခဲ့ပြီးမြောက်လန်ဒန်ရဲ့ဂိုးဖန်တီးမှုဘရင်အဖြစ်စိုးစံခဲ့ပြန်ပါတယ်။2015-16ရာသီမှာရာသီထဲပရီးမီးယားလိဂ်အဆင့်ဆက်9ကြိမ်ထိပြုလုပ်ပြီးသမိုင်းဝင်စံချိန်ကိုတင်ခဲ့တယ်လို့အာဆင်နယ်အတွက်254ပွဲမှာ44ဂိုးသွင်းယူကာ89ကြိမ်ဖန်တီးပေးခဲ့ပြီးဖလားလေးကြိမ်တိုင်အရယူပေးခဲ့ပါတယ်။သူ့ရဲ့ကစားသမားဘဝအမြင့်ဆုံးအောင်မြင်မှုကတော့ဂျာမနီလက်ရွေးစင်အသင်းနဲ့အတူရရှိခဲ့တာပါ။နိုင်ငံအတွက်12ပွဲကစား23ဂိုးသွင်းယူခဲ့ပြီး2014ဘရာဇီးကမ္ဘာဖလားရွှေဖလားကြီးကိုသိမ်းပိုက်ရာမှာဂျာမနီရဲ့တိုက်စစ်အသက်သွေးကြောအဖြစ်အဓိကစွမ်းဆောင်ပေးခဲ့ပါတယ်။ကစားသမားဘဝနောက်ပိုင်းမှာတော့တူရကီမြေကဖီနာဘာချီနဲ့ဘာရှက်ဆာဟီအသင်းတွေမှာနောက်ဆုံးကစားခဲ့ပြီး2023ခုနှစ်မှာတော့ဒဏ်ရာပြဿနာတွေကြောင့်ပရိုကစားသမားဘဝကိုအပြီးတိုင်အဆုံးသတ်ကြောင်းကြေညာခဲ့ပါတယ်။ဘောလုံးလောကရဲ့ထာဝရမော်ဆရာသူ့ရဲ့ပရိုသက်တမ်းတစ်လျှောက်လုံးကလပ်နဲ့နိုင်ငံတော်အတွက်စုစုပေါင်းပွဲပေါင်း900ကျော်ကစားခဲ့ပြီး138ဂိုးသွင်းယူကာ262ကြိမ်တိုင်ဂိုးဖန်တီးမှုတွေပြုလုပ်ခဲ့ပါတယ်။ဒါတင်မကသေးပါဘူး။သူဟာဥရောပထိပ်သီးလိဂ်3ခုဖြစ်တဲ့ Bundesliga, La Liga နဲ့ Premier League 3ခုစလုံးမှာဂိုးဖန်တီးမှုအများဆုံးဘရင်ဆုကိုသိမ်းပိုက်နိုင်ခဲ့တဲ့သမိုင်းတစ်လျှောက်တဦးလေးသောကစားသမားဖြစ်ပါတယ်။သူဟာကွင်းထဲမှာအပြေးပြိုင်မနေခဲ့ပါဘူး။သူ့ရဲ့အုံနောက်နဲ့မျက်လုံးတွေကသာဘောလုံးထက်ပိုမြန်နေခဲ့တာပါ။ဒါဟာဘောလုံးလောကရဲ့အလှပဆုံးကကွက်တွေထုစစ်သွားခဲ့တဲ့မော်ဆရာမက်ဆုအိုဇေးရဲ့ဇာတ်ကြောင်းပဲဖြစ်ပါတော့တယ်။